တက်မတော်တရင်တွေမှာလျှက်စစ်မီသုံးဆွဲတဲ့အခါကိုပိုင် transformer များဖြင့်ဝင်ကြီးဌာနများမှတက်မှတ်ထားသည့် unit တိုင်းတုပ်ပြနေပြီးဝင်ကြီးဌာနအချင်းချင်းလျှက်စစ်မီတာကများပေးချေဆောင်ရွက်နေတာဖြစ်ကတက်ရင်များအတွက်ရှိအင်အားတွေမှာတော့အများပြည်သူနှုံတာအတိုင်းမီတာများတက်စင်ကကြားသိ unit အလိုက်ပေးချေအသုံးပြုနေရလို့အေရီယာတိုင်းဒေသကြီးလွတ်တော်တက်မတော်သားကိုယ်စားလှယ်ဘုံဘူး 92A ကပြောပါတယ်ဇူလိုင်လ2ရက်နေ့ကအေရီယာတိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာပသိမ်မြို့နယ်မဲဆန္ဒနယ်မှာဦးအောင်သူထွေးကတက်မတော်3မီတာ unit များကိုရီကတ်တို့ပေးဆောင်အသုံးပြုနေသည်ကိုသိရှိကြောင်းဆွေးနွေးမှုကိုတက်မတော်သားလွတ်တော်ကိုယ်စားလှယ်တဦးဖြစ်သူဘုံဘူး 92A ကအခုလိုဖြေကြားခဲ့ပါတယ်သုံးတဲ့အချိန်မှာဟိုမှာကျွန်တော်တို့ဂျုံလုပ်ငန်းတွေသုံးတယ်ဟိုဘော workshop ဆိုကျွန်တော်တို့တက်ဆို workshop လုပ်ငန်းရှိ workshop လုပ်ငန်းတွေကျွန်တော်တို့သုံးတယ်အဲ့ရမီတာတွေကိုတက်ပါတယ်တက်တဲ့ဟာ2900မကျော်ရင်2900မကျော်လို့ရှိရင် तू ကမီတာလာဖတ်ပါတယ်2900နဲ့ကျော်ရင်အဲ့တက်ဆိုင်ရတက်ကနေပြောမဆောင်ရပါတယ်ပို့တဲ့ဟာကိုဆောင်ရပါတယ်မပို့တဲ့ဟာတော့ဒီကာဝေး budget ကကာဝေးငွေရနေပြောမ EPC နဲ့ဝန်ကြီးဌာနချင်း तू တို့ရှင်းရပါတယ်ကျန်တဲ့တူချင်းစီမီတာကတော့ကျွန်တော်အရာရှိဆိုလို့ရှိရင်အရာရှိအိမ်ကျွန်တော်မိသားစုခေါ်နေတယ်ကျွန်တော်အိမ်ယူထားတယ်ဆိုလို့ရှိရင်ကျွန်တော်အိမ်မှာမီတာတစ်လုံးတက်ထားပါတယ်အဲ့မီတာဆက်မီတာအနေနဲ့ကျွန်တော်၃၀လို့ကျွန်တော်ကကျွန်တော်ကြပါတယ်ကြတဲ့ငွေကိုဟိုကြတဲ့ unit ကိုလာစဉ်ဂျီတက်ကနေပြီးတော့မှဂျီတက်ကနေပြီးတော့ကျွန်တော်ဓာတ်ပုံလေးလာရိုက်ပါတယ်ပြီးရင်ကျွန်တော်တို့တော့ပြောတယ်ဘုံဟိုဒီနေ့တော့ unit 400ကြတယ်405 unit ကြတယ်ဘုံဟိုဒီလားဆိုရင်တော့ဘယ်နှထောင်ကြမှာဘယ်နှတောင်းကြမှာသူကအဲ့လိုမျိုးကျွန်တော်မပြောတော့ပါဘူးပြောသွားပြီးတော့မှကျွန်တော်အရာရှိကချက်နဲ့ထုတ်ရတာပြည်တယ်ကြောင်းလို့ငွေစင်းနဲ့တခါလေကျွန်တော်ချက်ထဲမှာတခါလေအရာရှိကိုတော့အိမ်ယူတိုင်းတကယ်လို့ကျွန်တော်မိသားစုလိုက်မနေလို့ဒါမှမဟုတ်ကျွန်တော်လူပြုံမှုလို့ကျွန်တော်ကဟိုတက်ထဲကအရာရှိရိတ်သာမှာပဲနေရင်တော့ဆောင်းကြောင်းလို့ပါဘူးအရာရှိရိတ်သာကတော့လူပြုံအရာရှိရိတ်သာကတော့ကျွန်တော်ဒီတက်ရင်မီတာဘုံနဲ့ကနေပဲမီတာယူနစ်တွေကပဲသွားပါတယ်တူးချင်းစီတက်ရင်မူအိမ်တူးတက်ရင်ငွေဟိုတက်ရင်ဟိုဘိုးကြီးအိမ်ကြီးအိမ်ကြီးယူထားတဲ့အိမ်ကြီးအကုန်လုံးမှာတက်ထားပါတက်ထားပြီးကျွန်တော်ဟိုအဲ့ကုန်ကြတော့ဟိုကျွန်တော်ချက်တဲ့ရနေပြီကျွန်တော်လာစားလဲရနေပြီမှာကျွန်တော်လာစင်လာစင်ဟို EPC ငုံနဲ့ကျွန်တော်ဖြတ်တာမျိုးတွေဆောင်ရွက်ပါဒါဟိုတက်မတော်နဲ့ပတ်သက်ပြီးကျွန်တော်ဟိုရှင်းလင်းအောင်ရှင်းပြပါဂျူလိုင်လမှစတင်ကလျှက်စစ်မီတာအသုံးပြုကံမြင့်တင်ရန်အစိုးရမှထုတ်ပြန်ကြေညာပြီးနောက်မြန်မာနိုင်ငံတွင်းရှိမြို့ကြီးအချို့တွင်မီတာကံများပြန်လည်လျှော့ချတတ်မှတ်ရေးအတွက်စံနှုန်းပြတ်တောင်းဆိုလျက်ရှိပါတယ်